နယ်မြေပိုင်းခြားမှုများတည်တည်ကြကြမရှိသေးတာကြောင့် COVID-19 ကာလတွင်မှဆောင်ရွက်မှုချို့မှာထိတွေ့မှုများဖြစ်ပွားခဲ့ခြင်းဖြစ်ပြီးဘိုင်းလက်ဆွဲမှာဆွေးနွေးပြီးပါကနယ်မြေကိစ္စများလည်းပါဝင်မယ်လို့ပြည်ထောင်စုအဆင့်ပြစ်ခတ်တိုက်ခိုက်မှုရက်စက်ရေးဆိုင်ရာပူရဲဆောင်ကြည်ကော်မတီ JMCU တွေ့မှုတဲ့ဒေါက်တာရွှေခါကပြောပါတယ်ဇွန်လ10ရက်နေ့ကနေပြီးတော့မှရှိတဲ့ Horizon Lake View Hotel မှာကျင်းပတဲ့19ချိန်မြောက်ပြည်ထောင်စုအဆင့်ပြစ်ခတ်တိုက်ခိုက်မှုရက်စက်ရေးဆိုင်ရာပူရဲဆောင်ကြည်ကော်မတီ JMCU နှစ်ရက်အတွင်းအစည်းအဝေးပြီးသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါCOVID-19 ကာလတွင်းမှာဂိတ်တိဆောက်ခြင်းကိစ္စများနဲ့ပတ်သက်၍ထိတွေ့မှုများဖြစ်ပေါ်ခဲ့ခြင်းပေါ်မှာမြို့သူဆွေးနွေးခဲ့ကြသလဲဆိုတဲ့သတင်းထောက်တဦးရဲ့မေးမြန်းမှုကိုပြန်လည်ဖြေကြမှာဒေါက်တာရွှေခါကအခုလိုပဲဖြေကြပါတယ်ဒီ COVID-19 ကိစ္စနဲ့နေမယ့်ကိစ္စနဲ့ဟိုခုနအရာတီသတင်းထောက်မေးလိုက်တဲ့ကိစ္စပေါ့နော်ဒီကိစ္စနဲ့ပတ်သက်လို့ဟိုမှန်ပါတယ်ဒါတွေကဟိုနေမယ့်ပိုင်းခြားမှုကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်လာတဲ့ဟာဖြစ်ပါတယ်ခုတတိဒီသူ့နေမယ့်ခုဟိုနေမယ့်ပတ်ချက်မှုကဟိုတချို့အဖွဲ့အစည်းတွေနဲ့ဆိုလို့ရှိရင်တိတိကျကျမရှိသေးဘူးအဲ့ဒါတွေကြောင့်ဒီပြဿနာတွေကတက်လာတာဖြစ်တယ်ဟိုပြဿနာတွေကိုကျွန်တော်တို့ဒီဟိုကပြဿနာတွေကိစ္စထက်ကျွန်တော်တို့ဒီနေ့ကတော့ရှစ်ဆက်ကျွန်တော်တို့ဟိုတွန်းလိုက်အောင်အတွက်ကျွန်တော်တို့ဘာတွေလုပ်ဖို့လိုလဲဆိုတော့အဓိက focus လုပ်ပြီးတော့ဆွေးနွေးတယ်ဒါဖြစ်ပါလေဒီကိစ္စတွေကအခုနကျွန်တော်ပြောသလို bilateral မှာဆွေးနွေးကြပြီဆိုလို့ရှိရင်ဒီနေမယ့်ကိစ္စလည်းပါမှာပါအဲ့ဒါဆိုရင်တော့အလူလူဖြစ်သွားတော့မှာပေါ့ DMCU ရဲ့19ချိန်မြောက်ဆွေးနွေးပွဲအတွင်းမှာမြည်တိနေရာမြည်တိအခန်းကဏ္ဍမှာတစ်ဆုမှုများဖြစ်ပေါ်ခဲ့တယ်လဲဆိုတာနဲ့အဲ့ဒါကိုမြည်တို့ကြော်လွားခဲ့တယ်လဲဆိုတဲ့သတင်းထောက်တူရဲ့မေးမြန်းမှုကိုဒေါက်တာရွှေခါကအခုလိုပဲပြောပါလေဒီအစီအဝေးတိုင်းမှာတိုင်းပြည်တော်မင်းတချင်းဆိုင်ဟိုလောက်ရတာရှိတယ်လို့ဒီလိုမျိုးငင်းချက်နဲ့ပတ်သက်လာရင်တော့ဟိုဒီကျွန်တော်တို့ဟို break ယူပြီးတော့ဆွေးနွေးတဲ့ဟိုပုံစံကလည်းဒါဟိုအကုန်လုံးဆွေးနွေးမှုတိုင်းရဲ့ tradition တစ်ခုဖြစ်နေတာပေါ့နော်အတိအကျဖြစ်တော့ကျွန်တော်တို့ဒီမှာဆွေးနွေးလာတဲ့အချိန်မှာဟိုကျွန်တော်တို့ဒီမှာတက်ရောက်လာတဲ့ဟိုအထူးသဖြင့် EO ဖက်ကဟို JMC member တွေကဒီတခါတလေကြလို့ရှင်ကျွန်တော်တို့ဟိုဌာနချုပ်နဲ့ကျွန်တော်တို့မိခင်ဖွဲ့စည်းနဲ့ညှိနှိုင်းပြီးတော့မှကျွန်တော်တို့သဘောထားပြရတာလေရှိပါတယ်ဆိုတော့အဲ့ဒါမျိုးလုပ်ဖို့အတွက်ကျွန်တော်တို့တခါတလေကြလို့ရှင် break လုပ်ပြီးတော့လုပ်ရပါတယ် GICM မှာစုံပြည့်ချက်ချလာတဲ့ bilateral seaway GMC seaway များကိုပရလေသွားမယ်ဆိုတဲ့အချက်ရှိပေမဲ့ပရလေကွန်ဆက်နဲ့ပတ်သက်၍အစိုးရနဲ့ EAO တို့ကြားတူညီသည့်နားလည်မှုမရှိသေးဘူးလို့လည်းဒေါက်တာရွှေခါအခုလိုပဲသုံးသပ်ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုအပြတ်လန်ဆွေးနွေးကြတာပေါ့နော်။ဆိုတော့နှုတ်ဆုံးကြတော့လည်းဟိုဒီကိစ္စကျွန်တော်တို့ဒီသဘောတူညီကိုရခဲ့တာပေါ့။ရခဲ့တဲ့သဘောတူညီချက်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြေကြေလေးလေးဟိုထပ်ပြီးဆွေးနွေးဖို့လိုတယ်။by o parallelly to me sore concept ko tumi de na le mu shi ma be di kaisa chano lo set bi to nai ne so ro a de lu ni ne chano lo da ri o set le bi lo le tu di jmc yu ma ro di kaisa so ne ma mo bo no tu ye tu ne ya ma thap bi lo so ne pu so ne ja ma so bi lo di ho out of the court no di jmc ne ma sign de twet taw ma da di defend ma chano lo ho တဘောတူမှုရကြတာပေါ့ဒီလူနည်းနဲ့ကျွန်တော်ကြော်လွန်နေပြပါ။ PCA မှာပါဝင်တဲ့ပြည်လဲထူထောင်ရေးကိစ္စတရား GMC မန်းထိတ်မှာပါဝင်ခြင်းမရှိဘဲ GMC ကနိုင်ငံရေးဆွေးနွေးအချိန်မှာလည်းရေပြင်ပေါ်မှာတည်ငြိမ်ဖြစ်စေဖို့ပြစ်ခတ်တိုက်ခိုက်မှုများကိုရှောင်ရှားနိုင်သည်ဖြင့်ရှောင်ရှားရောကြအောင်လုပ်ပြီးတိုက်ပွဲများဖြစ်ပွားစေခြင်းမရှိစေဖို့အဓိကလှုံ့ဆော်နေတဲ့အတွက်ပြည်လဲထူထောင်ရေးကိစ္စတွေကိုဆွေးနွေးခြင်းမရှိကြောင်းဒေါက်တာရွှေခါကဆက်လက်ပြောပါလိမ့်မယ်။